ဂျာမနီနိုင်ငံဘာလင်မြို့တော်မှာစနေနေ့ကလူမျိုးရေးခွဲခြားမှုနဲ့ခွဲခြားဆက်ဆံမှုတွေကိုဆန့်ကျင်တဲ့ဆန္ဒပြပွဲကြီးမှာလူတွေထောင်ထဲချီပါဝင်ခဲ့ကြပါတယ်ဒီဆန္ဒပြပွဲကြီးဟာလက်ရအမျိုးသားရေးဝါဒီတွေခေါင်းထောင်ထလာမှုကိုစိုးရိမ်တဲ့အနေနဲ့ပြုလုပ်တာလည်းဖြစ်ပါတယ်ဒုက္ခသည်အရေးလိင်တူချစ်သူနဲ့မွတ်စလင်အဖွဲ့အစည်းတွေစသဖြင့် liberal အလဲလက်ဝါဒီတွေအများစုပါဝင်ကြတဲ့လှုပ်ရှားတက်ကြွသူတွေဟာဂျာမနီမြို့တော်မှာစုဝေးခဲ့ကြပြီးလွတ်လပ်ပြီးပွင့်လင်းတဲ့လူ့အဖွဲ့အစည်းဖြစ်ပေါ်ရေးတောင်းဆိုခဲ့ကြတာဖြစ်ပါတယ်လေယာဓမာတွေရဲ့ရန်လိုမှုတဲချေချိုက်လှုပ်ဆော်မှုတွေကြောင့်တို့တွေဟာဒီနိုင်ငံရဲ့လူများစုမဟုတ်ဘူးဆိုတာသိတာစေဖို့အတွက်ဒီကနေ့လမ်းမတွေပေါ်လူတွေအများကြီးထွက်လာကြတာပါမနစ်တုန်းကဂျာမန်ရွေးကောက်ပွဲမှာဂျာမနီနိုင်ငံရဲ့လက်ရဆုံးပါတီ Alternative Parliament နဲ့ဝင်ရောက်သွားခဲ့ပါတယ်။ရွှေပြောင်းဒုက္ခသည်တွေကိုစန့်ကျင်တဲ့လှုပ်ရှားမှုတွေကိုလည်းလက်ရသမားတွေကချက်မနစ်မြို့အရှေ့ပိုင်းမှာစူပူလှုံ့ဆော်လာကြလို့ဂျာမနီပြည်သူတွေစိုးရိမ်မှုတွေတိုးလာနေတာဖြစ်ပါတယ်။လူသားတွေကြားတဲ့ခွဲခြားမှုတွေလုပ်ဖို့မလိုပါဘူး။ကျမဆန္ဒပြပွဲတဲ့ပါဝင်လာရတာလဲဒီအတွက်ပါဒီခန့်ဆိတ်ရှည်ပြီးပျော်ရှင်ကြတဲ့ချစ်ချင်းမေတ္တာရှိတဲ့သူတွေကိုပဲကျမတို့ပိုင်ဆိုင်ကြရမှာပေါ့